ကျွန်တော်တို့ဒီနေ့ဒီခတ်မဲ့တခြင်းကတော့ဘော်ဒါရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးတခြင်းမှာပါတဲ့ခေါ်လေးတွေပြပါမယ်။Okay ပါ အားလုံးမင်္ဂလာပါ ကျွန်တော်တို့ဒီနေ့ဒီခတ်မဲ့တခြင်းကတော့ Borderly Town ဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတခြင်းမှာပါတဲ့ခေါ်လေးတွေပြပါမယ်Thank you.
်